ဘောင်းပါတယ်တဖန်းနေတဲ့ချိန်မှာဖယားကိုတိလာဘုရားရဲ့ရင်းကြီးတယ်ဥပမာဒါဝိအကြောင်းရေးထားတာဒါဝိအကြောင်းကိုရေးထားတာကဒါဝိအကြောင်းတိဖို့ဒါဝိကအသက်ဘယ်နှစ်မှာဘယင်ဖြစ်တယ်ဒါဝိကတော့ဘယ်အရွယ်မှာဟာလားအဂျောလီယက်ကိုအောင်နိုင်ခဲ့တယ်ဘယ်ရွယ်မှာဘယင်ဗိတ်သိရတယ်တိတာထက်ဒါဝိအကြောင်းကိုဘာလို့ကျမ်းစာထဲမှာရေးထားလဲဆိုတာပါ၍အရေးကြီးတယ်ဒီအကြောင်းအရာလေးအလားအကြောင်းနဲ့သိတာတဲ့ဒါဝိတ်ကိုတိုးချံခဲ့ကနေဘယင်ဖြစ်စီတယ်ဘုရားကကျွန်တော်ရဲ့တတ်တာဆိုရဲအောက်ဆုံးကနေအမြင့်ဆုံးကိုချီးမြှောက်နိုင်တဲ့ဘုရားရှင်ဖြစ်တယ်ဆိုတာကိုသိအောင်ရေးထားပေးတာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့ကသိယူတတ်ဖို့အင်ပါတန်ရေးကြည့်တယ်ကျော်ဒါဝိတ်ကဘယ်မျိုးမှာတချို့လဲဒါဝိတ်ကဘယ်အချိန်မှာတည်သွားတယ်ဒါဝိတ်ကဘယ်မှာကွေးလာတယ်ဒါဝိတ်ကဘယ်တစ်ခုနဲ့မှာအဲ့ဒီကြားအကြောင်းနဲ့သိတာတဲ့ဘုရားသခင်ရဲ့အလိုတော်ကဒါဝိတ်ကိုတိုးချံခဲ့ကနေဘယင်ဖြစ်စီတယ်ဘုရားကမင်းစိတ်ကျက်ကြပါကြောင်းမှမရှိဘူးမင်းကိုလည်းပဲအောက်ဆုံးကနေအမြင့်ဆုံးကိုချီးမြှောက်နိုင်တဲ့ဘုရားရှင်ဖြစ်တယ်ဆိုတာကိုသိအောင်ကျမ်းစာထဲမှာရေးထားပေးတယ်ဆိုတော့အလိုတော်ကိုသိဖို့အင်မတန်မှာအရေးကြီးတယ်ဥပမာဖျက်မြောက်ရကျမ်းထဲမှာပင်လယ်ကိုနှစ်ချမ်းခွဲပြီးတော့မှလမ်းမရှိတဲ့အချိန်မှာလမ်းဖြစ်စီတဲ့ဘုရားကဒီအကြောင်းအရာရေးထားတဲ့ဖျက်မြောက်ရကျမ်းဖြစ်အောင်ရေးခဲ့တာကိုဘယ်ပစ္စည်းမှာအလားပင်လယ်နှစ်ချမ်းခွဲသွားပါတယ်အဲ့ဒီအချိန်မှာဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒီအကြောင်းတွေသိတာထက်ပင်လယ်ကိုနှစ်ချမ်းခွဲပြီးတော့လမ်းဖြစ်စီတဲ့ဘုရားကကျွန်တော်တတ်တာထဲမှာလမ်းမရှိတော့တဲ့အချိန်မှာ never say no way jesus said i'm the way ဆိုတာသိအောင်ကျမ်းစာထဲမှာရေးထားတဲ့ဆိုတာကိုကျွန်တော်သဘောပေါက်နားလည်ဖို့အင်မတန်မှအရေးကြီးတဲ့အချိန်ကာလဖြစ်တယ်။နောက်တစ်ခုကကျွန်တော်တို့ဝါဒတွေအများပေါများလာတဲ့အချိန်ကာလဖြစ်တယ်အင်တာနက်ဒီမှာတရားဟောချက်တွေအများကြီးနားထောင်လို့ရလာပြီ။ဟိုဆရာဒီဆရာဆွဲတွေအများကြီးဖြစ်လာပြီ။ဟိုလူဒီလူရဲ့ဝါဒဆွဲတွေကုစုဝန်ချတာမလို့တော့ဘူးတောင်းပါကြမလို့တော့ဘူးဆိုလေဖွဲ့နေအနောက်ကအများကြီးပုံမှန်ပြီးမှပါသွားကြတယ်။ So ကျွန်တော်တို့ဒီ generation ကိုကျွန်တော်တို့မတန်စိတ်ပူတာကဒီ generation ကဟလာဘုရားဆိုရင်ကျွန်တော်တို့တရားဟောချက်နားထောင်ဖို့ဆိုတာဘုရားကြောင်းလာပါရ။ဒါပေမဲ့အခုချိန်မှာခြိုက်တဲ့နေရာမှာခြိုက်တယ်လို့ခွေတွေရှိတယ်အင်တာနက်တွေရှိတယ်အလားဘယ် website မှာပဲကြည့်ကြည့်ဝင်ကြည့်လို့ရလာတဲ့ခါမှာကိုကြိုက်တဲ့ကိုဝါဒကိုရဲ့ idea နဲ့ညီတဲ့ဟာကိုကိုယူပြီးတော့မှတစ်ဖက်ဆောင်းနေလွတ်သွားတဲ့လူငယ်တွေရဲ့ဆုံးရှုံးမှုများစွာကိုရင်းဆိုင်လာရတဲ့အခါမှာအရေးကြီးဆုံးကကိုနဲ့ဖယားနဲ့မိတ်ဟာရရှိနေရင်ဘယ်ဝါဒဆိုးတွေပဲဘယ်လိုပဲလာလာအယိုးဖြစ်ပြီးတော့အသာစားတတ်တဲ့ generation ဖြစ်ဖို့ဒီနေ့ဖယားကဒီ generation ကိုကောင်းချီးပေးခြင်းဒါကြောင့်အရေးကြီးတာကကျမ်းစာကိုသိနေဒါချာကျမ်းစာရဲ့အရှင်နဲ့မိတ္တဟာယဖြစ်နေဖို့အင်မတန်မှအရေးကြီးတဲ့အချိန်ကာလဖြစ်တယ်။ Christian is not a religion relationship with God. Christian ဆိုတာကဘာသာတရားမဟုတ်ဘူး။ Christian ဆိုတာကဖယားနဲ့မိတ္တဟာယရှိတဲ့ဒူးတွေကို Christian လို့ခေါ်တာ။ဖယားနဲ့မိတ္တဟာယရှိတဲ့ဒူးတွေကသူတို့ဘယ်ဘယ်သွားသွားဘာပဲလုပ်လို့သူများရှိမှအလင်းဖြစ်တယ်။သူများရဲ့အတုယူစရာကြောင့်ဖြစ်စေတယ်။သူများကြည့်ပြီးတော့အားကျစရာဖြစ်စေတယ်။သူများကြည့်ပြီးတော့အံ့ဩစရာဖြစ်စေတဲ့အခါမှာဒီလူတွေကဘယ်လိုလဲ။ဒီလူတွေကတော့ယေရှုခရစ်တော်ကိုယုံကြည်တဲ့လူတွေဖြစ်တယ်လို့ဖယောင်းမသိတဲ့လူတွေကကြည့်ပြီးတော့အံ့ဩတဲ့အခါမှာနာမည်ပေးလိုက်တယ်။ Christian လို့နာမည်ပေးလိုက်တာ။ကိုယ့်ဘာသာ Christian လို့ကျွန်တော်တို့ကကပီးထိုးထားတာချက်သူများကြည့်တာနဲ့အောစီယာကောင်းတဲ့အတ္တတာဖြစ်ဖို့ကဖယားနဲ့ကျွန်တော်တို့လည်းတနည်းကိုလည်းဖြစ်ခရိယာဖြစ်လို့မရဘူး။တချို့ကရှိတယ်။ငါတနည်းကိုလည်းမဟုတ်တော့ငါခွင့်လွတ်လိုက်တယ်။တော့ဆိုတာရှိတယ်။ဒီနေ့ငါမျိုးတိခဏနေတာကွဲတော့စားရလို့တော့မဆိုင်လို့လေ။ဒါဆိုကွဲတော့မစားနိုင်ဘူးလူတတ်ပါလားလို့မေးရင်အဲ့ဒါဟိုခမ cross question မေးတယ်ဆိုတာဖြစ်အောင်မေး။တော်တနေ့မနေ့နေ့မှာဟာလာမကောင်းတဲ့တမန်လေးတွေလို့လုပ်ပြီးတော့ကြံတဲ့ရက်တွေမှာအသက်ရှင်ဖို့မဟုတ်ဘူးညီဘုံတော်မှာတော့ဒီလိုဒီငါတိုက်တီရွေငါစကားတွေဒီလိုနဲ့ကိလေတောင်းချင်တဲ့မြောက်ကောင်းရကြတယ်အဘိုက်ဆိုတဲ့စကားကတီချင်းအဘိုက်ဆိုတဲ့စကားကဂရိလို့ဆိုရင်မေလိုလို့ခေါ်တယ်မေလိုဆိုတဲ့အိပ်ပဲက continuously to be in the present continuously to be in the present အပိုင်ဆိုတဲ့စကားဖယားနဲ့တီချင်းဆိုတာကတနေ့ကနေတရက်လာတီလို့မရဘူးဖယားနဲ့တီရဲ့ဆိုဥမာကျွန်တော်ပြောပြမယ်ငါဒီစပစ်နပင်ဖြစ်တယ်မင်းတို့ဒီအကိုင်းခံများဖြစ်တယ်ငါနဲ့မတီနဲ့ဒီမတီနိုင်ပြောတဲ့အခါမှာကျွန်တော်တို့တနေ့ကနေတရက်ပဲအကိုင်းလေးယူလာပဲစပစ်တွေဖြစ်နေတော့စိုက်ထားလို့ပြီးတော့မှဟိုစိုက်တာတော့မှစေနာကြီးမှစိုက်တယ်
ဒီနေ့ကျွန်တော်တို့ကအဲ့ဒါကြီးလောက်ဆိုပြန်ဖြစ်သွားရင်ဟိုပြီးတော့ဓမ္မလုံးဒီတိုင်းပဲမြစ်တာနောက်တနေ့ကနေပါတခါပြန်လာဆိုင်ဘယ်လိုလုပ်ရမလဲအဲ့ဒီအကိုင်းကအတိမတိတဲ့ပြင်ဖြစ်ဖြစ်သွားမယ်ဆိုတော့ကျွန်တော်တို့တတ်တာတွေကသူ၆နေတဲ့တတ်တာဖြစ်ဖို့ဘုရားကဖြစ်စေချင်အမြဲတမ်းလိုလိုသူနဲ့အဆက်အသွယ်ရှိနေတဲ့တတ်တာကျွန်တော်ငယ်ငယ်တော့စဉ်းစားတယ်တခုပြောက်တော့
ီတဲ့ခန်းကြီးတဲ့လို့ပြောလို့မရဘူး။ဘာကြောင့်လဲဆိုတော့ရေတော်သူကတယောက်နဲ့တယောက်ဘာလို့လဲဆိုတော့တစ်ခုတည်းသောစားအဆက်ဆက်လုံးဝမရှိပါဘူး။တင်းနဲ့တင်း၊တင်းနဲ့သုံး၊သုံးနဲ့ပေး၊ပေးနဲ့ကား၊ကားနဲ့ချောင်းအဆက်ဆက်မရှိတဲ့အတွက်ကြောင့်အခန်းကြီးသုံးခန်းကြီးလေးလို့ပြောလို့မရပါဘူး။ကျွန်တော်တို့ကတစ်ခုတည်းသောစားလား၊တစ်ခုတည်းသောစားလားကိုပြောရပါတယ်။အဲကြောင့်ဒီတစ်ခုတည်းသောစားလားမှကြီးတဲ့ချိန်မှာဟာလား။ဟိုမတရားတော့သူတွေတက်လို့ရှင်တို့ပလိုက်လူစလို့လမ်းတော့မရနိုင်ဘူး။ဒီနေ့ပြည်သူတွေစီးဝင်နေကြတာကြတော့ကျွန်တော်မပတ်ဖြစ်ကြတဲ့အဲ့လိုပြောလိုက်တာနဲ့ခရိယာတွေကောင်းတယ်မသိဘူး။တိပိတာပါတာတရားဆိုတာလေရှိတယ်။ဆိုတော့ကျွန်တော်မရွတ်တော့ဘူး။ဆိုတော့အဲ့ဒီမှာမှာပါဘာပြောလို့ဆိုတော့ခြောက်ဖိတ်တရားတော်နဲ့ဝိညာဉ်တော်ကြီးတရားတော်နဲ့ဝိညာဉ်တော်ကြီးဆိုတဲ့စကားအင်မတန်ယုံကြည်တယ်။ဝိညာဉ်ခြင်းတတ်တာအဲ့ဒါကအပိုင်းပုံတွေတတ်တာ။ခြောက်ဖိတ်တရားတော်ဝိညာဉ်တရားတော်ကိုသိညမပြတ်စင်ကြအောင်ပြေလို့ဘာလို့မှမလုပ်ရတော့ဘူးလားလို့ငငယ်တော့ကျွန်တော်ထင်ခဲ့။ဘာလို့တစ်ချိန်လုံးကြံစားတာစုတောင်းအောင်ပြီတော့မှဘာလို့မှမလုပ်ဘူး။ဒါရဲ့လုံးလုံးနဲ့ဟာကြီးလို့ကြံစားတော့မှကျွန်တော်ကအပြစ်တင်ခဲ့ပြီ။ဒါပေမဲ့ဘုန်းကြီးဘုံပေါ်တော့ဂျာပေတရားတော်နဲ့ဝိဒ္ဓတရားတော်ကိုနေညမပြတ်စင်ကြနေဆိုတာကိုဖတ်ထားတဲ့အရာတွေပြန်လဲလို့စပြုတ်ပြန်တဲ့အတ္တရှိရအောင်။စပြုတ်ပြန်တဲ့အခါမှာဘုရားသခင်က revelation ကို revelation ရှိဖို့ဒီ generation ကအင်မတန်မှအရေးကြီးတယ်။နားလည်ပြောပြတယ်။အမှုတော်ဆောင်တဲ့သူမှပဲဘုရားမှုတော်နဲ့ဆိုင်တာမဟုတ်ပါဘူး။ဒီပုံပေါ်မှာကျွန်တော်ဘုရားက2017မှာ7 mountain ဆိုရယ်ဒီ subject တစ်ခုဘုရားသခင်ကဖွင့်ပြခဲ့တယ်။ 7 mountain မှာကျွန်တော်တို့ media ရှိမယ် arts and entertainment ရှိမယ်ကျော်တော့ဒီ family mountain ရှိမယ် religious mountain ရှိမယ်အမျိုးမျိုးပေါ်တော့ဒီ seven mountain ရှိတယ်အဲ့ဒီ seven mountain ကသူ့နေရာနဲ့တူ right at the corner where you are တင်ရှိတဲ့နေရာမှာတင်ကအလင်းလေးကိုမြင်မှတမ်းမှာအရေးကြီးတယ်ဖခင်အမှုတော်ဆောင်ဖို့အဲ့ဒါကျန်တာကြောင့်ဆင်းပြီးတော့အမှုတော်ဆောင်တဲ့သူပဲအမှုတော်ဆောင်တာမဟုတ်ဘူးဒီပေါ်မှာတော့ကိုရှိတဲ့နေရာမှာကိုရှိတဲ့အလုပ်ကိုရှိတဲ့အိမ်မှာကိုရှိတဲ့ကျောင်းမှာကိုက right at the corner where you are တင်ရှိတဲ့နေရာမှာတင်ကဖခင်ရဲ့အလင်းကိုလင်းတော်သူဖြစ်ဖခင်ခင်ဘုံတော်ထင်ရှားတယ်အဲ့ဒီအတ္တတာဖြစ်ဖို့ခရိယန်ဆိုခေါ်တာဖြစ်တယ်တနည်းဝင်တစ်ခါဘုံမှာဖခင်ကြောင့်လာတက်ယုံနဲ့စစ်မှန်တော်ခရိယန်ဖြစ်မှာဒီလိုပါတော့စစ်မှန်တော်ခရိယန်ဆိုတာကဖခင်ရဲ့အဆက်အသွယ်ရှိနေတဲ့သူဖြစ်တယ်ပြီးတော့မှတစ်ချိန်လုံးတောင်းနေတဲ့ခရိယန်ကခရိယန်မဟုတ်ဘူးအဲ့ဒါကလေးတွေဖြစ်တယ်အောက်ခါစားခရီးကျွန်တော်ပြောပြမယ်ဒီပုံပေါ်မှာတော့လို့ဘူးလေးနဲ့ပခတ်ထဲမှာမေမေတို့တိုက်ပါတို့တိုက်ပါတို့ကုန်သွားပြီဆိုရင်တော့တို့လာတိုက်ရတာ34နှစ်ကတော့နည်းနည်းကြီးလို့ကောင်းပြီပဲအသက်30 40မှာပခတ်ထဲမှာလို့ဘူးကြီးနဲ့တို့တိုက်ပါတို့တိုက်ပါဆိုရင်ကြီးလို့မကောင်းဘူးဒီပုံပေါ်မှာတော့ဘာပြောချင်တာလဲဒီနေ့ဒီခရီးရန်တွေကဘေးပါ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 ငှက်ကလေးတွေပေါက်ခါစားငှက်ကလေးတွေဟိုအပါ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 လို့ဒီလိုပဲကျွန်တော်မြင်တယ်ဘေးပါမစားပါကောင်းကြီးပေးပါလမ်းပြပါပို့ဆောင်ပါကွဲကပါအရှိမကိုတော့ဘုံနဲ့လွှတ်ချတာပါအနောက်ပါကောင်းကင်တမန်တက်ချပါဘေးပါကိုတော့လည်းရုံတော်နဲ့ဖယားကိုကျွန်တော်တို့အက်စပော့ကိုမျိုးကျွန်တော်တို့လုပ်တတ်တဲ့သဘာဝရှိတယ်။ဒါပေမဲ့မမေးတာကဖခင်အသက်ရှင်တဲ့ဖခင်ကောင်ဆယ်လာနဲ့ဟာလား wonderful အလားကောင်ဆယ်လာ everlasting father သူကကောင်ဆယ်လင်းလုပ်လို့ရတယ်သူ့ကိုမေးလို့ရတယ်ကိုတော့ဒီလမ်းကြီးကိုကောင်းချီးပေးပါလို့ကျွန်တော်စီစဉ်တဲ့စီစဉ်တဲ့မှာဖခင်ဆွဲထည့်ကိုမရဘူးဖခင်ကသူ့ရဲ့အစီအစဉ်ထဲမှာကျွန်တော်တို့ဝင်တက်ဖို့ဖခင်တခင်အလိုတော်ရှိတော်အရာကိုတင်ယူပါဒါကြောင့်ကိုရောကျွန်တော်ဒီလမ်းကြီးကောင်းကြီးပေးပါဆိုတာကဒီလမ်းကြီးကိုသွားဖို့အလိုတော်ရှိလားမရှိဘူးလားအရင်မေးရတယ်။ယောက်ျားယူတော့မယ်မိန်းမယူတော့မယ်ဆိုရင်လည်းအဲ့ဒီယောက်ျားကိုကောင်းကြီးပေးပါလို့အတင်းစုတောင်းတာကကိုရောအလိုတော်ရှိလားမရှိရင်နှလုံးသားစိတ်ချမ်းပဲဝဲတော့ပါစေအကွဲထားလိုက်တယ်။တည်တဲ့ဒီဒုက္ခရောက်တာကဆိုင်ရဖို့ဒီဆိုတော့အရေးကြီးတာကျွန်တော်တို့ဖယားကိုစီစဉ်တယ်ဘုရားဆွေးထင်တယ်မဟုတ်ဘူး
พยาธิแกตีอยู่ค้านเนี่ยมีคนมองว่าพยาธิเต็มไปฉิเนะเจ้าเบลอตีอยู่ว่ามาเนี่ยคราวละพยาธิเตยาละม้วยโดเตยาละนี่เนี่ยมันจะซินกินเนี่ยครับมาผัดทาได้อาจารย์น้ําเลยกูว่าไอ้น้ําเลยน่ะซินกินโลอกาวโซจ้าสาพันโลน้ําเลยสู่ดีได้มาทาเลยน้ําเลยกูสู่น้ําเลยอายาอุ้มหนองเท่ๆครับพาเพลอดาพี่อ่ะဘာဖြစ်လို့လဲဒါဒါအတိတ်ပဲတော့မရှိဘူးအတိတ်ပဲတော့မရှိဘူးတဘာဝတော့မကြောက်မှန်တာဘောဒီကျမ်းစာကကျွန်တော်မိတ်ဆွေပြောင်းကြောက်လာပြောတယ်ခင်ဗျားတို့ကျမ်းစာဘာဘာဝကိုကြောက်ဟုတ်တယ်ဒီလိုတဘာဝဘယ်လိုကြောက်မှာလဲသာဝရဘုရားကြီးတဲ့ကြောက်ဘယ်လိုလို့တဘာဝတွေမရှိမှာလဲလို့သူကသာဝရဘုရားလေသာဝရဘုရားကိုယ်တိုင်ရေးတာတဲ့ကျမ်းစာဆိုတာတဘာဝကြောက်ပါဘူးဒါဆိုပြောမယ်ပြားတယ်ခင်ဗျားမတဲ့မှာဘုဒ္ဓကယောဟန်လေးကျမ်းဖတ်လိုက်တာရုပ်စရာဘာကြောက်မှာမရှိဘူးတယောက်တပေါက်ကြီးထားတဲ့ဟာဒါနဲ့ကျွန်တော်ပြောလိုက်တော့ဟုတ်ပါပြီအဲ့ဒီ၄ယောက်ကဟာလားသူတို့ရဲ့အမြင်နဲ့ရေးကျွန်တော်တော့လို့ခင်ဗျားနဲ့ပြောတယ်မတူလို့ရုံလားလို့ပြောခင်ဗျားဘောလို့ပြောတယ်အဲ့ဒါနဲ့ကျွန်တော်ပြောတယ်မတူလို့ကျွန်တော်ရုံလားပါခင်ဗျားမှာသာသမီ၄ယောက်ရှိတယ်ဆိုပါလို့ပြောအဲ့တော့တာလေးရကိုမေးဖေကြောင့်ရေးသတ်သွားပြီလို့ရေးသတ်လို့အတူတူရေးတာအကြောင်းနေရာတုံးတုံးနဲ့အဲ့ဒီလေးရောက်ကကြည့်လို့ရေးထားတာနေနေနေပြီးပါလိမ့်မယ်ဒီမှာလည်းတိုင်းတူကော်ပြီးပို့ထားတာအဲ့ဒါအလုပ်ကြတယ်လေးရောက်ကလုပ်ကြတာကဘုံသူတို့ကရှေ့တိုင်းသူတို့ကိုရောတော့လိုက်နေတယ်ရေးထားတဲ့အတွက်ကြောင့်သူတို့မှပုံစံမတူဒါပေမဲ့အဖြေတူတယ်ဒါဆိုရင်လည်းထပ်ပြောမယ်ဘာလို့လဲဘုရားလည်းငါငါမတမအခြားသောဖရာကိုကိုယ်ဝင်ဆိုတော့အတကူကောင်းမဆန်ကုန်ဘူးလားဒါလည်းပြောပြအောင်လားဗျာလို့ဘုရားလည်းသူသားတိတိကောင်းဉာဏ်ပညာပေးတော့ဉာဏ်ပညာပေးတော့ချက်ချင်းဆိုလို့ကျွန်တော်လည်းပြောထွက်ပါတယ်ခမယာယေသားလေးကခမယာအဖေးမခေါ်ဘဲနဲ့အိမ်ဖေးကကလာယူအဖေးကအဖေးကိုတော့ခမယာကြိုက်လားလို့မကြိုက်တဲ့ပြဿနာတော့တတ်မဟုတ်ဘူးလားအံဒီလေးမြတ်ချက်စကားအားများလို့ဒီမှာဘောပဲနေတာဘုံဘာယူတော့ပေါ့အဲ့ဒါဆိုအဖေကအဖေခေါ်အဖေလို့ငါငါအဖေလေအဖေလို့ခေါ်လို့ပြောတာဘာမှလည်းပေါ့ဆိုကျွန်တော်တို့ကဘုရားလိုတော့ဘိုင်းချာတိကိုအင်မတန်အရေးကြီးတယ်အဲ့ဒီလူကြီးကထွက်လာတဲ့လူတွေကကြောက်စိတ်မပြောက်သေးတဲ့လူကဘုရားကပင်လေတစ်ချမ်းခွဲပေးတာတချေလို့ပင်လေကိုပဲရေပဲခွဲအလွဲရေရှိကိုရေကိုကြောက်ခဲကနေရေကိုထွက်စေတယ်အစင်ပြေးနေတယ်ဒါမဲ့ပတ်သားကြီးဘုံဘောင်းကတော့အဲ့ဒီလူတွေတယောက်ကခါနာပြီတဲ့ဘုံရောခါနာပြီတဲ့ဝင်တဲ့သူကပင်လေကိုအစင်တဲ့ရေကိုအစင်တဲ့ဖရားကိုပဲပြေတော့ခါနာပြီတဲ့ဝင်သွားတဲ့သူတွေအားလုံးက next generation ဒီ generation ကအစင်တဲ့အရာတဲ့ဖရားလုပ်ပေးမှဝင်တဲ့ generation ကတော့အဲ့ဒါကခလေး generation ဖြစ်တယ်အဲ့ဒီ generation ကျုပ်စိတ်ကမပြောက်ပြေဘူးတစ်ချိန်လုံးတောက်ပါတောက်ပါသူများလုပ်ပေးမှချိန်သက်နေတဲ့ generationဒီ generation ကိုကြတော့ခန္ဓာပြည့်တဲ့ဝိမေ generation ကြတော့အစင်တဲ့အရာတွေဘုရားမလုပ်ပြီးတော့ဘာလို့လဲဆိုတော့မင်းတို့ယုံကြည်ခြင်းနဲ့ခြေမင်းလာရေွယ်ပြီးရောရှိမှာစားတယ်ဘာလို့အဲ့ဒီပြည့်တဲ့ချက်မကွဲပြီးတော့ဒါပဲဘုရားကအစ်40တော့လေလို့ပြောတယ်ကျွန်တော် study လုပ်တဲ့အခါ38ဖြစ်တယ်တော့လေနှစ်နှစ်ကတိနာတောင်းပေါ်မှာကိုယ်ကိုချီးတင်းတင်းချာချာတင်ပေးကိုယ်ကိုချီးကိုနားလေဝါတဲ့ဒီကိုကြတော့ဖယားကပြည့်တဲ့တချမ်းယောဒံပြည့်ကိုတချမ်းအဖွဲပေးတော့ယုံကြည်ခြင်းနဲ့မင်းတို့မင်းမင်းရဲ့အာရီကိုဝေစီဒီနေ့ဒီ generation ကိုဖယားကသူ့ရဲ့အလိုတော်ကိုတည်ပြီးသိခြင်းနဲ့ generation ဖြစ်တယ်သူရဲ့အလိုတော်ဝါချတိကိုအင်မတန်မှအရေးကြီးတဲ့ generation ဖြစ်တယ်ကျွန်တော်တို့ကပေးပါမဆာပါကောင်းကြီးပေးပါလာပြပါပို့ဆောင်ပါအခွင့်အရေးပါ။အိုးကိုတို့ရဲ့လက်ယုံတော်နဲ့လက်ယုံတော်မှာဘယ်ပတ်တတ်ကိုညပတ်လက်ညလက်ယုံတော်နဲ့လာပြီးတယ်ကျွန်တော်တို့ကဘုရားအလိုတော်ကိုဝါချ၍တိဖို့အရေးကြီးသောအချိန်ကာလဖြစ်နေပြီဒီပုံမှန်ပါလို့အဲ့ဒီတိတော်သူပဲဒါကြောင့်ကျွန်တော်ပြောပြမယ်ဖယားရဲ့လက်တော်ကိုတိတော်အစ်လာဒီလိုရအလုံးတော်ထဲမှာလင်းပြီးတည်တယ်ဖယားရဲ့နှလုံးတော်ကိုပဲတိတယ်ယောရှုနဲ့ကာလပ်နှစ်ယောက်တည်းဖယားရဲ့နှလုံးတော်ကိုတိတယ်ယောရှုနဲ့ကာလပ်နှစ်ယောက်ကပဲခါနာကြည့်တဲ့ကိုဝင်ရတယ်အဲ့လိုမြင်ထွက်လာတဲ့အပွဲတွေတည်းရ
တယောက်ပဲမရသူတို့ဖခင်ရဲ့လက်တော်နဲ့မဆပါပဲတောင်းတဲ့သူတွေဟုတ်ပဲနှလုံးတော်ကိုတည်တော်သူအလေးလာကိုတည်တော်သူဒါကြောင့်အင်းတဲ့ဩရစာခန်းကြီး၃အခန်းကြီး၄မှာတရားပတ်ကြည့်ငါလူမျိုးဒီငါအလေးလာဖိုးလူမျိုးဒီငါအလေးလာကိုနားမလည်တော့ကြောင့်တော့မှလဲပြီးတော့တည်ရတယ်တဲ့ဒီနေ့ဖခင်ကမမဆတာမဟုတ်ဘူးဖခင်ရဲ့အလေးလာကိုကျွန်တော်တို့နားမလည်ခြင်းကဆုံးရှုံးခြင်းဖြစ်စေတယ်ဖယားရဲ့အလေးလာနဲ့ဖယားတဘောတော်ကိုကျွန်တော်တိဖို့အင်မတ္တမအရေးကြီးသောအချိန်ကာလဖြစ်တယ်။အဲဒါဖယားကိုလုတ်ပေးပါလုတ်ပေးပါဆိုတာချက်ဖယားရဲ့လုတ်ထားပြီးတဲ့အရာ it is finished တဲ့ဖယားကလုတ်ပေးပြီးသားအရာတွေကိုကျွန်တော်တို့ကတိဖို့အင်မတ္တမအရေးကြီးတဲ့အချိန်ကာလဖြစ်တယ်။အဖယားရဲ့အလိုတော်ကိုပိုင်းခြားတိဖို့ရတယ်သူကယောဟောရစာခန်းကြီး7မှာဘာပြောလဲဆိုညီကိုလိုတဲ့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားကတည်းတပ်ပေါ်တော့လက္ခဏာနဲ့ပြည့်စုံသောရစ်ကိုပူဇော်တယ်ဘုရားကိုချီးလိုက်ခြင်းကဟိုးလုံးကလူရစ်ကောင်းနေဖို့လို့ဘုရားကြီးကြီးကြီးတို့ကြောင့်ထွက်လာမယ်တနည်းတနည်းဒီရောက်တော့ပိုင်းခြားတော့ရှင်းလင်းပြတ်တတ်တဲ့ခြင်းပါတို့ကျိုးသိမ်းကျိုးသိမ်းစေပေါ်လေးအာပါရှိလို့တို့ရဲ့ကျွန်တော်တွေ့ရတယ်။ဖူဂျီဟောက်စ်ခါလေးကျွန်တော်အားပေါ်တော့တရားဆွေးနွေးခြင်းလေဆိုတို့လည်းဆွေးနွေးတယ်။တော့ဘာတော့ကျွန်တော်ဒီအရာဘာချလို့ဖတ်ပြရတာသူတို့နားလည်တော်ပြီးတော့နားလည်တော်ပြီးတော့ဘုရားရှင်ယေရှုတို့ဒီလိုချီးမွမ်းပြီးတော့မာရုတ်ဓာတ်တွေဘာလို့စားတာမသိခဲ့တော့ဘုန်းကြီးကလည်းပြောတော့ဘုရောဘုရောမကတဲ့ဘုရောကျိုးသိစေဖို့လည်းဘုရားမှာအောင်ပြီးတော့အခုချိန်မှာဘုရားရဲ့အလိုတော်သူပန်းချပြီးတယ်ဒါရီအလိုတော်ဘုရားရှိတာမရှိဘူးလားဒါရီကဘုလိုလေအဲ့ဒါကိုကျွန်တော်တို့ဘုရားသိချင်တယ်ဆိုတဲ့အခါဒီနေ့ကျွန်တော်တို့စီကဘုရားလိုချင်တဲ့အရာကရစ်ပေါ်လို့ကျွန်တော်ကိုယ်ကရစ်အသက်ရှင်ခြင်းရည်လို့ပြောလိုက်ကိုယ်အလိုကိုမြင့်ပေဘုရားအလိုတော်တိုင်းဘုံခံနိုင်တဲ့အတ္တဖြစ်ဖို့အမှန်တရားအရေးကြီးတဲ့အခြေခံဖြစ်တယ်အလိုတော်ဘုံခံနိုင်လို့ဆိုအလိုတော်သိဖို့လည်းအရေးကြီးတယ်အလိုတော်ပိုင်းခြားနားလည်ဖို့အမှန်တရားအရေးကြီးတယ်အဲကြောင့်ကျွန်တော်တို့ကမိမိကိုယ်ကိုစက္ကန့်နိုင်တဲ့အတ္တဖြစ်စေဖို့ရည်ပြောတယ်ဘုရားသခင်အလိုတော်ရှိသောအရာတွေအဘယ်ရာဖြစ်ဒီကိုသိနိုင်ပြီးအကြောင်းဒီလိုပြောပါတယ်တင်နိုင်ပြီကြောင်းတင်ရမယ်တင်မှတိပြီတင်နိုင်ပြီကြောင်းမပြောဘူးဘုရားကအလိုလိုရှိတော်ရတဲ့အဘယ်ရာဖြစ်ဒီကိုတင်နိုင်ပြီကြောင်းတင်ယူတတ်တဲ့နှလုံးသားဖြစ်ပေါ်ငါတိပြီပြီဆိုတဲ့အုံနောက်ကိုထည့်ရမယ်တင်နိုင်ပါပြီကြောင်းစိတ်နှလုံးကိုအသိပြင်ဆင်ရမယ်စိတ်နှလုံးအသိပြင်ဆင်ခြင်းဆိုတာဘာမှလိုရစိတ်နှလုံးအသိပြင်ဆင်ခြင်းလို့ပြောမယ်အင်္ဂလိပ်လိုက renew your mind Renew your mind. ကျွန်တော်တို့ရဲ့အတွေးခေါ်လေးကျွန်တော်တို့ရဲ့အတွေးခေါ်လေးကိုဘုရားသခင်ကပြုပြင်ခြင်း၊ပုံသွင်းခြင်းပုံစံကျနေတာကဥဒ္ဒတပြောင်းလဲဖို့ရည်ကြီးတဲ့အချိန်ကာလဖြစ်တယ်။ခရိယာပုံစံကျနေတာကအထဲမှာဥဒ္ဒတပြောင်းလဲနေဖို့ရည်ကြီးတဲ့လူပိတိကခရစ်တော်နဲ့ရှိနေအသည့်ပြုပြင်ပြောင်းလဲသောအတ္တတွေဖြစ်လာတဲ့လို့ပုံစံကျနေတဲ့ခရိယံတွေကိုဘုရားလိုလားမဟုတ်ဒီနေ့ဥဒ္ဒတံပြောင်းလဲတဲ့ခရိယံတွေကိုဘုရားကလိုချင်တာဖြစ်တယ်